ဆင်ရမှာကတော့ DNA ရဲ့ Pocket အတန်လွင့်အစီအစဉ်ပဲဖြစ်ပါတယ်ရှင်။ဒေါ်လာရေးတိုက်ပွဲကာလဖြစ်တဲ့အားလျော်စွာတနေ့တာသတင်းဖြည့်ရတွေကိုຫນွေဦးဒေါ်လာရေးသတင်းတွေကပဲဖုံးလွှမ်းထားတာပါ။ຫນွေဦးဒေါ်လာရေးတဲ့ကလာတဲ့စစ်ရေးနိုင်ငံရေးသတင်းတွေအပြင်တနေ့တာသတင်းဖြည့်ရတွေတဲ့ထူးခြားထင်ရှားတဲ့လူမှုဘဝစီးပွားရေးသတင်းတွေလည်းရှိနေတတ်ပါတယ်။ယမန်နေ့မတ်လ28ရက်တနေ့တာသတင်းဖြည့်ရတွေတဲ့ကထူးခြားထင်ရှားတဲ့သတင်းဖြည့်ရတွေကို DNA ကစူးစီးဖော်ပြပေးလိုက်ပါတယ်။ဒီအစီအစဉ်ကိုတော့ကျွန်မအနံခန့်နဲ့အတူကျွန်တော်မောင်သိန်းကစူးစီးတင်ဆက်ပေးသွားမှာပါ။ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပောက်ကွဲမှုတွေဖြစ်လို့နှစ်ဦးသေဆုံးပြီး20နီးပါးဒဏ်ရာရတဲ့သတင်းကိုတင်ဆက်ပါမယ်။တနိုင်ငံလုံးမီးဟုံဟုံတောက်နေတဲ့လက်နက်ကင်တော်လန်ကြီးကာလာတဲ့ပောက်ကွဲမှုပြစ်ခတ်မှုဆိုတာမဆန်းတော့ပေမဲ့အရက်သားတွေထိခိုက်သေးကျနေကြတာတွေ့ရတော့ဝမ်းနည်းစရာပါ။သခိုင်းတိုင်းရွှေဘုံမြို့လယ်မှာယမန်နေ့မတ်လ28ရက်ကဖြစ်ခဲ့တဲ့ပောက်ကွဲမှုဟာဒီလိုဝမ်းနည်းစရာဖြစ်ရတွေကတခုပေါ့။ရွှေဘုံမြို့အဝေးပြေးကာဝင်းအနီးတရားပေါ်ရွှေပလောင်စေးုံအနီးနဲ့တီရီမင်္ဂလာ6ရက်ကွက်တို့မှာမတ်လ28ရက်မနက်ပိုင်းကပောက်ကွဲမှု3ကြိမ်ဆက်တိုက်ဖြစ်ခဲ့တာပါ။ပောက်ကွဲမှုဘယ်ကစဖြစ်တယ်ဆိုတဲ့အချက်ကိုတော့ရှင်းရှင်းလင်းလင်းမသိရပါဘူး။တချို့ကမိုင်းတချို့ကဘုံပောက်ကွဲမှုလို့ဖော်ပြကြပါဗျ။ရှင်းရှင်းလင်းလင်းသိရတာကတော့ပောက်ကွဲမှုကြောင့်၄နှစ်သားကလေးတအူးနဲ့အသက်60အရွယ်အမျိုးသားတအူးသေဆုံးခဲ့တယ်ဆိုတာပါ။ဒါရီမကနောက်ထပ်အရက်သား20ဝန်းကျင်လောက်လဲဒဏ်ရာရရခဲ့ကြပြီးအသက်အန္တရာယ်စိုးရင်ရသူ6ဦးလောက်ရှိတယ်လို့ရွှေဘုံမြို့ကံမြန်မာနိုင်ငံလူမှုကယ်ဆယ်ရေးအသင်းတာဝန်ရှိသူတဦးကပြောပါရယ်ရွှေဘုံမြို့ကားကြီးဝန်းအနီးပောက်ကွဲမှုကြောင့်ကုန်တင်ဒိုင်နာကားပေါ်လိုက်ပါလာသူ2ဦးစိုင်ကယ်စီးလာသူတွေလမ်းသွားလမ်းလာတွေနဲ့မူးမြစ်ထဲကနေရေခတ်နေသူ2ဦးစတဲ့အရက်သားတွေထိခိုက်ခဲ့ကြတာပါဒေသခံတွေကတော့ရွှေဘုံမြို့နယ်အတွင်းမှာမိုင်းပောက်ကွဲမှုကြောင့်အရက်သားထိခိုက်သေဆုံးမှုတွေမကြမကြဖြစ်တတ်တယ်လို့ပြောကြပါရယ်ဆက်လက်ပြီးတော့တန်လွင်မြစ်အနီးကစက်ကောင်စီစက္ကန်းတစ်ခုတင်ပိုက်ခံရတဲ့ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်နေရပေါင်းဆောင်မှာစစ်ရေးလှုပ်ရှားမှုတွေဆက်တိုက်ဖြစ်နေတဲ့ကရင်ပြည်နယ်အတွင်းကစစ်ကောင်စီရဲ့ရှေ့တန်းစခန်းတစ်ခုကိုတိုက်ခိုက်သိမ်းပိုက်ခံလိုက်ရပါတယ်။ထိုင်းမြန်မာနယ်စပ်တန်လွင်မြစ်အနီးမှာရှိတဲ့မဲခါထစခန်းကိုမတ်လ28ရက်မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်လိုက်တာလို့ကရင်ပြည်နယ်အခြေစိုက်စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။ဒီတိုက်ပွဲကိုကရင်အမျိုးသားအစည်းအရုံး KNU ရဲ့လက်အောက်ခံတပ်ဖွဲ့ KNLA ဦးဆောင်တဲ့ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တာလို့သိရပါတယ်။ဒီစခန်းသိမ်းတိုက်ပွဲဟာနှစ်ဖက်အပြင်အလံပစ်ခတ်ချိန်45မိနစ်လောက်ကြာခဲ့ပြီး KNLA ပူးပေါင်းတပ်တွေကစခန်းသိမ်းနိုင်ခဲ့တဲ့နောက်မိရှို့ဖျက်ဆီးခဲ့တယ်လို့တိုက်ပွဲမှာပါဝင်ခဲ့တဲ့ Force for Federal Democracy FFD အဖွဲ့တာဝန်ရှိသူတဦးကပြောပါရယ်မက်ခါထစခန်းဟာထိုင်းမြန်မာနယ်စပ်စခန်းတွေထဲကတက်တန်းအရှိဆုံးစခန်းတစ်ခုဖြစ်တယ်လို့သိရပါရယ်မတ်လ28ရက်ကစခန်းသိမ်းတိုက်ပွဲဖြစ်ချိန်ဒီစခန်းမှာစစ်ကောင်စီဘက်ကအင်အား90ဝန်းကျင်ရှိနေတယ်လို့ FFD အဖွဲ့တာဝန်ရှိသူကဆိုပါရယ်စခန်းသိမ်းနိုင်ခဲ့ပေမဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုအသေးစိတ်ကိုတော့မသိရသေးပါဘူး။ KNLA ပူးပေါင်းတပ်တွေဘက်ကတော့တဦးကြဆုံးပြီးသုံးဦးဒဏ်ရာရခဲ့ပါတယ်။ရာနဲ့ချီတဲ့ကရင်တေတခန့်ပြည်သူတွေကတော့တိုက်ပွဲကြောင့်နေရက်ဆွန့်ခွာစစ်ဘေးရှောင်ကြရပြန်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးမှာဓမြတိုက်မှုဖြစ်ပြီးကျပ်သိန်း1200ပါသွားတဲ့သတင်းကိုတင်ဆက်ပါမယ်။ဆရာနာသိမ်းပြီးကလေးကနိုင်ငံတော်မှာဖြစ်နေတဲ့ပြစ်ခတ်တပ်ဖြတ်မှုတွေနဲ့အတူလိုက်ပါမြင့်တက်လာတဲ့ကိစ္စတစ်ခုကတော့မှုကင်းဖြစ်ရတွေပါလူရက်တက်ပြတ်မှုတွေခိုးဆိုးလူနိုင်မှုတွေစတဲ့မှုကင်းတွေနေ့စဉ်ဖြစ်နေပြီးတရားခံမပေါ်တဲ့ဖြစ်စဉ်တွေလည်းဒုနယ်ဒီဖြစ်လာပါတယ်မကြသေးခင်ပြီးခဲ့တဲ့ရက်ပိုင်းတွင်းကမုံရွာမြို့မှာရွှေဆိုင်တဆိုင်အပါအဝင်ဓမြတိုက်လူရက်မှုတွေလည်းဖြစ်ခဲ့သလိုအခုတခါမှာတော့မန္တလေးကရွှေတန့်စင်လုပ်ငန်းတစ်ခုကျပ်သိန်း1000ကျော်ဓမြတိုက်လူရက်ခံရပြန်ပါတယ်မန္တလေးမြို့လည်းချမ်းရည်တာဆန်မြို့နယ်85လမ်းနဲ့32လမ်းအနီးကစင်ကြော်မိုးရွှေတန့်စင်လုပ်ငန်းဆိုင်ကိုတနက်ကင်ထားတဲ့လူတစုကဓမြဝင်တိုက်ခဲ့တာကြောင့်ကျပ်သိန်း1200လောက်ပါသွားတယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီရွှေတန့်စင်လုပ်ငန်းဆိုင်ရှိမှာမတ်လ28ရက်ညနေပိုင်းကပတ်စံဒုတ်တွေကိုကွာပေါ်တင်နေတဲ့ဝန်ထမ်းတွေကိုကားနဲ့ရောက်လာတဲ့လက်နက်ကင်တစုကဓမြတိုက်ခဲ့တာလို့ဆိုပါရယ်ဆိုင်ဝန်ထမ်းတွေကကားပေါ်တင်နေတဲ့ကျပ်သိန်း400ပါစာလာအိတ်၄ဒုတ်ကိုလက်နက်ကင်ထားတဲ့သူတွေကသူတို့နဲ့ပါလာတဲ့ကားပေါ်တင်ယူသွားကြတာပါလူမှုကွန်ရက်ပေါ်ပြန့်လာတဲ့ CCTV မှတ်တမ်းမှာတော့အုတ်ထုတ်ကိုစီစောင်းထားတဲ့လက်နက်ကင်အမျိုးသား၃ဦးကငွေထုတ်တည်နေတဲ့ဝန်ထမ်းတွေကိုတနက်နဲ့ချိန်ထိုင်ခိုင်းကာကျပ်သိန်းထောင်ချီအသင့်ထည့်ထားတဲ့စာလာအိတ်တွေကိုယူသွားကြတာတွေ့ရပါတယ်။တကယ်တရားခံဟုတ်မဟုတ်မသိနိုင်ပေမဲ့ဒီလိုလူရက်မှုဖြစ်စဉ်တွေနဲ့ပတ်သက်လို့တရားခံတွေကိုဖမ်းမိတယ်လို့ဖြစ်စဉ်အပြီးသိမ့်မကြခင်မှာစစ်ကောင်စီကထုတ်ပြန်လာတတ်ပါတယ်။
ဒီတစ်ခါရောစစ်ကောင်စီကတရားခံပါလို့ထုတ်ပြလာအောင်မလားဘသူတွေဖြစ်မလဲနားဆွင့်နေကြရအောင်မှာပါဒေါ်လာရင်အင်အားစုတွေကိုစစ်ကောင်ဆောင်ကြောက်ရွံ့နေပြီလို့ NUG ယာယီတမ္ပရပြောတဲ့ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပေးပါမယ်စစ်အုပ်စုရဲ့ဓာတ်မတော်နေအခန်းအနားမှာစစ်ကြောင်းတွေရဲ့အလေးပြုမှုကိုခံယူရင်ကောင်းကင်စီအကြည့်ရောက်နေတဲ့စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့ပုံကိုအခုရက်ထဲလူမှုကွန်ရက်မှာမကြမကြာတွေ့မိကြမှာပါဒီပုံကိုအကြောင်းပြုပြီးစစ်ကောင်းဆောင်ဟာပြန်ဝဲတိုက်ခိုက်လာမဲ့တစုံတရာကိုကြောက်ရွံ့နေတယ်လို့စစ်အုပ်စုမလုံလာတဲ့လူမှုကွန်ရက်အသုံးပြုနေတဲ့သူတွေကပြည့်ရည်ပြူကြပါတယ်ဒီအချက်ဟုတ်မဟုတ်ဆိုတာကတော့မင်းအောင်လိုင်ကိုယ်တိုင်ပဲသိပါလိမ့်မယ်မင်းအောင်လိုင်ဟာကြောက်ရွံ့နေပြီလို့ဆိုသူတွေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမ္ပရဒူဝါလက်ရှိလာလဲပါဝင်လာပါတယ်စစ်ကောင်းဆောင်နဲ့စစ်အုပ်စုဟာ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့နယ်မြေစိုးမိုးထားနိုင်မှုကိုကြောက်ရွံ့နေပြီလို့ယာယီတမ္ပရကြုံပါပါတယ်ဒေါ်လာရဲ့အင်အားစုတွေကိုအမြင့်ဖြတ်ချိန်မုံမယ်လို့မင်းအောင်လိုင်ကပြောခဲ့တာဟာကြောက်စိတ်ကိုဖော်ပြတာလို့ယာယီတမ္ပရဒူဝါလက်ရှိလကမတ်လ28ရက်မှာပြုလုပ်ခဲ့တဲ့ NUG အစိုးရအဖွဲ့အစည်းအဝေးမှာပြောပါတယ် NUG အစိုးရအဖွဲ့အစည်းအဝေးမှာမင့်ခွန်းပြောရမှာယာယီတမ္ပရကစစ်ကောင်စီရွေးကောက်ပွဲအတွက်အမှတ်ပုံမတင်တဲ့နိုင်ငံရေးပါတီတွေကိုလေးစားဂုဏ်ပြုတဲ့အကြောင်းလဲထုတ်ပြောခဲ့ပါတယ်ဒါအပြင်စစ်ကောင်စီကအတုအယောင်ငြိမ်းချမ်းရေးညီလာခံဖန်တီးဖို့ကြိုးစားနေတာတွေ့ရတယ်လို့တိုင်းရင်းသားတွေအကြတက်ရှုသွေးကွဲဖို့ကြိုးစားနေတယ်လို့လည်းသတိပေးနေပါသေးတယ်။ဒါကြောင့်စစ်အုပ်စုရဲ့ထောင်ချောက်ကိုသတိကြီးကြီးစောင့်ကြည့်နေဖို့လိုတယ်လို့သူကဆိုပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အာနာသိန်းဒုတိယနှစ်မှာစစ်တပ်ကရဲသားတွေကိုတိုက်ခိုက်မှုမြင့်တက်လာတဲ့သတင်းကိုတင်ဆက်ပါမယ်။2022ခုနှစ်မှာစစ်အာဏာသိမ်းပြီးနောက်စစ်ကောင်စီလက်အောက်ဒုတိယမြောက်နှစ်ဖြစ်တဲ့2022ခုနှစ်အတွင်းရဲသားတွေကိုစစ်ကောင်စီကဥတီတိုက်ခိုက်မှုပိုမြင့်တက်လာတယ်လို့နိုင်ငံတကာလူငယ်ချမ်းသာကွင်းအဖွဲ့AI ရဲ့အစီရင်ခံစာတရက်မှာဖော်ပြပါဗါအာနာသိန်းစစ်ကောင်စီဟာ2022ခုနှစ်အတွင်းအရက်သားတွေကိုတိုက်ခိုက်တာရွာတွေကိုစနစ်တကျမိရှို့ဖျက်ဆီးတာစစ်ဆောင်စခန်းတွေစာတင်ကျောင်းတွေဆေးရုံတွေနဲ့လူမှုဖျော်ဖြေပွဲတွေကိုဘုံကျဲတိုက်ခိုက်တာစတဲ့လုပ်ရက်တွေကျူးလွန်ခဲ့တယ်လို့ AI အဖွဲ့ရဲ့ကမ္ဘာလုံးဆိုင်ရာအစီရင်ခံစာမှာပါရှိပါတယ်လူမှုဖျော်ဖြေပွဲကိုဘုံကျဲတိုက်ခိုက်မှုကတော့ဖားကန့်အနက်ပါကဖြစ်ရပါဒီဖြစ်စဉ်မှာလူ80ဝန်းကျင်သေဆုံးခဲ့တယ်လို့NUG ဘက်ကပြောထားပါဗျ။တကြောင်တို့မိရှုမှုတွေကတော့များလွန်းလို့တရားပြန်ပြောနေဖို့လိုတော့မယ်မထင်ပါဘူး။နိုင်ငံတကာလူငယ်ချမ်းသာကွင်းအဖွဲ့ရဲ့2022ခုနှစ်အတွက်အစီရင်ခံစာထဲမှာကိုချင်းမီကိုပြိုးစရာတို့အပါအဝင်၄ဦးကိုတည်တံစီရင်ခဲ့တာကိုလည်းထည့်သွင်းဖော်ပြထားပါဗျ။ဒါအပြင်စစ်တပ်ဟာတစ်နှစ်အတွင်းဖမ်းဆီးချုပ်နှောင်ခံထားရသူ356ဦးကိုတေဆုံးစေခဲ့တယ်လို့လည်းပါဝင်ပါဗျ။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကတော့ဆရာနာသိမ့်ပြီးနောက်နှစ်နှစ်အတွင်းဖန်စီခံရပြီးမှတေဆုံးသူ1000ကျော်ရှိတယ်လို့ပြောထားတာပါနိုင်ငံတကာလူငယ်ချမ်းသာကွင်းအဖွဲ့ရဲ့အစီရင်ခံစာမှာစစ်ကောင်စီကကျူးလွန်ခဲ့တဲ့တိုက်ခိုက်တပ်ဖြတ်မှုတွေကိုဖော်ပြထားတယ်လို့လက်နက်ကင်တော်လန်ရေးအဖွဲ့တွေဘက်ကလုတ်ခဲ့တဲ့ပြစ်ခတ်တိုက်ခိုက်မှုတွေကိုလည်းဖော်ပြထားပါတယ်အဲ့ဒီအချက်တွေထဲမှာနိုင်ငံတကာတားမြစ်ပိတ်ပင်ထားတဲ့မြေမြုံမိုင်းအုံပြူတာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေတပ်ဖြတ်ခံရတာစတဲ့ဖြစ်စဉ်တွေပါဝင်ပါတယ်နောက်ဆုံးအနေနဲ့စစ်ကောင်စီကော်မရှင်ကရွေးကောက်ပွဲပစ္စည်းတင်တာခေါ်ထားမှုကိုပယ်ဖျက်တယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲမှာအသုံးပြုမဲ့ပစ္စည်း10မျိုးဝယ်ယူဖို့တင်တာခေါ်ယူထားမှုကိုပယ်ဖျက်တယ်လို့နိုင်ငံပိုင်သတင်းစာတွေကနေမတ်လ28ရက်မှာကြေညာပါတယ်။ရွေးကောက်ပွဲမဲပေးရမှာအသုံးပြုတဲ့ပလတ်စတစ်မဲပုံ၊ပလတ်စတစ်ချင်နှောင်း၊ပေါ်ပင်၊ရင်ထိုးတစိမ့်၊စာရွက်စာတန်းတွေနဲ့တခြားဆက်ဆက်ပစ္စည်းတွေဝယ်ယူဖို့ကော်မရှင်ကပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာလအတွင်းတင်တာခေါ်ထားခဲ့တာပါ။အဲ့ဒီတင်တာပြန်ဖယ်ဖြတ်ကြောင်းကြေညာချက်မှာတော့နောင်လာမဲ့ဘန်နာရင်းနဲ့မှမဝယ်ယူတော့မယ်လို့ဆိုထားပါတယ်။စစ်ကောင်စီရဲ့သတ်မှတ်ချက်တွေအရအခုလဟာလက်ရှိဘန်နာရင်းနဲ့ရဲ့နောက်ဆုံးလဖြစ်ပြီးဧပြီလမှာဘန်နာရင်းနဲ့အသစ်စတင်မှာဖြစ်ပါတယ်။ဒီလိုတင်တာပြန်ဖယ်ဖြတ်တာဟာစစ်ကောင်စီကရွေးကောက်ပွဲအတွက်အသုံးပြုမယ်လို့ဆိုထားတဲ့ electronic mail base ကိုအသုံးပြုမှာကြောင်းလား။ရွေးကောက်ပွဲကဘယ်ကာလမှမှကျမနိုင်မယ်ဆိုတာမသေးကြတော့တာကြောင့်လားဆိုတာတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဒေချာတာကတော့တင်တာအောင်မြင်ဖို့အတွက်သက်ဆိုင်တဲ့တာဝန်ရှိသူတွေစီချင်းကပ်လက်ပေးထားမဲ့စီးပွားရေးလုပ်ငန်းရှင်တွေတော့နောင်တရနေတော့မယ်ဆိုတာပါ။အခုနိုင်ငံတကာသတင်းအစီအစဉ်ကိုကိုမောင်သိန်းကဆက်လက်တင်ဆက်ပေးပါမယ်။တရုတ်အွန်လိုင်းရောင်းဝယ်ရေးနည်းပညာလုပ်ငန်းစုကြီးအလီဘာဘာကိုထူထောင်သူဘီလီယံနာတထေးကြီးဂျမားဟာပြည်ပနိုင်ငံတွေကိုနှစ်တော်ကြာသွားရောက်နေရာကနေတရုတ်ကိုပြန်လည်ရောက်ရှိနေကြောင်းသိရပါဗျ။အချိန်ကတရုတ်ရဲ့အချမ်းသာဆုံးပုဂ္ဂိုလ်အဖြစ်ရက်တည်ခဲ့ဘူးတဲ့မားဟာတရုတ်အစိုးရရဲ့ဗန်ဒါရေးစီးမြင်တွေကိုဝေဖန်ခဲ့တဲ့နောက်
အာဏာပိုင်တွေနဲ့ပြဿနာတက်ခဲ့ပါတယ်။ဒါအပြင်ပြည်တွင်းမှာဩဇာကြီးမားလာတဲ့နှီးပညာလုပ်ငန်းစုကြီးတွေကိုတရုတ်အစိုးရကချိုးနှိမ်ခဲ့ရမှာလဲမားရဲ့အလီဘာဘာကုမ္ပဏီကဦးစားပေးပြစ်မှတ်အဖြစ်သတ်မှတ်ခံခဲ့ရပြန်ပါတယ်။ဒီအခြေအနေတွေအပြီးမှာတော့မားဟာသူပိုင်ဆိုင်တဲ့စီးစိမ်တချို့လက်လွတ်ဆုံးရှုံးခဲ့ရတယ်လို့လူမြင်ကွင်းရှိကိုသိပြီးထွက်မလာတော့ပါဘူး။ပြီးခဲ့တဲ့3နှစ်တာအတွင်းမားဟာဂျပန်အပါဝင်နိုင်ငံသားတိုင်းပြည်တချို့မှာလှည့်လည်နေထိုင်နေခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်မှာတော့မားဟာအလီဘာဘာကုမ္ပဏီရုံးစိုက်ရာဟန်ဇူးမြို့ကိုပြန်ရောက်လာပြီးအလီဘာဘာရဲ့ထောက်ပံ့ရန်ပုံငွေနဲ့လဲပတ်နေတဲ့ယွန်ဂူကျောင်းကိုရုတ်တရက်သွားရောက်ပြီးကျောင်းသူကျောင်းသားတွေဆရာဆရာမတွေနဲ့တွေ့ဆုံခဲ့ကြောင်းသိရပါဗျ။အဲ့ဒီခီးစဉ်မှာမားဟာဉာဏ်ရည်တုနည်းပညာ AI နဲ့ပညာရေးကဏ္ဍတို့ကြားအနာဂတ်မှာဖြစ်ပေါ်လာနိုင်တဲ့ပုတ်တိုက်မှုတွေကိုဆွေးနွေးခဲ့တယ်လို့လည်း South China Morning Post သတင်းစာကဖော်ပြခဲ့ပါဗျ။လက်ရှိအချိန်မှာမားဟာဒေါ်လာ33ဘီလီယံဝန်းကျင်လောက်ကျွဲဝနေစေလို့ယူဆရပါဗျ။2020နှစ်ကုန်ပိုင်းကအလီဘာဘာလက်အောက်ခံဖြစ်မားထူထောင်ခဲ့တဲ့ဘန်ဒာယီနည်းပညာလုပ်ငန်းခွဲအန်ဂရုဟာတရုတ်အာဏာပိုင်တွေရဲ့စပ်ဖတ်မှုကြောင့်နိုင်ငံတကာရှယ်ယာဈေးကွက်ကနေနှုတ်ထွက်ခဲ့ရပါတယ်။အဲ့ဒီကိစ္စဟာမားအတွက်အကြီးအကျယ်အထည်နာစေခဲ့တယ်လို့နောက်ပိုင်းကာလတွေမှာသူဟာလူမြင်ကွင်းရှိသိမ့်မထွက်တော့ပဲတိုးတိုးသိမ့်သိမ့်နေထိုင်နေခဲ့တာဖြစ်ပါတယ်။ Hollywood အကျော်မော်ရုပ်ရှင်မင်းသား Orlando Bloom ဟာယူကရိန်းနိုင်ငံကီယက်မြို့တော်ကိုတွားရောက်ပြီးသမ္မတဗိုလိုဒီမာဇီလန်စကီးနဲ့တွေ့ဆုံခဲ့ပါတယ်။ကုလသမဂ္ဂရဲ့ကလေးများဆိုင်ရာဖွဲ့စည်းဖြစ်တဲ့ UNICEF အတွက်နှလုံးလှတန်တမန်အနေနဲ့တာဝန်ယူပေးထားတဲ့ဘလွန်ဟာရုရှားရဲ့ကျူးကျော်စစ်တပ်ခံ KF မြို့တော်ကကလေးသူငယ်စောင့်ရှောက်ရေးဂေဟာတစ်ခုစီပထမဆုံးတွားရောက်ပြီးအဲဒီကနေတဆင့်ဇီလန်စကီးစီတွားရောက်ခဲ့တာပါ Lord of the Ring ရုပ်ရှင်တွေမှာဘာဝင်တရုတ်ဆောင်ခဲ့တဲ့ဘလွန်ကသူ့အနေနဲ့ဇီလန်စကီးကိုတွေ့ဆုံခွင့်ရခဲ့တဲ့အတွက်ဂုဏ်ယူကြောင်းနဲ့ယူကရိန်းပြည်သူတွေရဲ့စိတ်ဓာတ်ခိုင်မာမှုကိုချီးကျူးကြောင်းပြောကြားခဲ့ပါတယ်နောက်ပြီးရုရှားသမ္မတဗလာဒီမာပူတင်ရဲ့ကျူးကျော်စစ်ပွဲကြောင့်ကလေးတွေပေါ်တက်ရောက်လာတဲ့စစ်ရာဇဝတ်မှုအခြေအနေတွေနဲ့ပတ်သက်လို့လည်းသူကဇီလန်စကီးနဲ့ဆွေးနွေးခဲ့ပါတယ်။သူဟာယူကရိန်းကိုရောက်ရှိနေချိန်အတော်အတွင်းကီယက်နာကအာရပင်နဲ့ဒီမာဒစ်မြို့တွေစီလဲတွားရောက်ခဲ့ပါသေးတယ်။ဘလွန်းလိုပဲဇီလန်စကီးဟာလည်းတစ်ချိန်ကတော့ပြည်တွင်းမှာနာမည်ကြီးသရုပ်ဆောင်တဦးဖြစ်ခဲ့ပြီးသမ္မတမဖြစ်ခင်တုန်းကသူဟာကျောင်းဆရာဘဝကနေသမ္မတနေရာရောက်လာတဲ့ဟာတာရုပ်ရှင်မှာသရုပ်ဆောင်ရင်းအကြီးအကျယ်အောင်မြင်မှုတွေရရှိခဲ့ပူပါတယ်။ဒီတစ်ပတ်မှာတော့စိတ်ဓာတ်ရာတွေနဲ့နောက်ဆက်တွဲပြဿနာတွေအကြောင်းကိုဆီယာမတော်ဖြိုးစုမှုကဆွေးနွေးပေးထားပါတယ်။လက်ရှိအခြေအနေမှာပေါ့နော်လူတိုင်းကဒီအနေနဲ့အများတော့စိတ်ဓာတ်ရာနဲ့ဒီနောက်ဆက်တွဲပြဿနာတွေပေါ့နော်ခံစားနေကြရတယ်ဆိုတော့ဒီနေရာမှာကျမတို့ကနေတယ်များတယ်ပိုဆိုးတယ်အလောက်မဆိုးဘူးဆိုတာတွေခဏပေးထားပြီးဆွေးနွေးတာပို့ပြီးတော့အဆင်ပြေမယ်ပေါ့နော်ဆိုတော့ဒီစိတ်ဓာတ်ရာပဲဖြစ်ဖြစ်စိတ်ဝေဒနာပဲဖြစ်ဖြစ်ပေါ့နော်နောက်ဆုံးဒီကျမတို့ခံစားနေရတဲ့စိတ်ခံစားချက်တွေကကျမတို့ရွေးချယ်မှုကနေလာတာမဟုတ်ကျမတို့ရဲ့အုံဒီကိုယ့်ရဲ့ကိုယ်ပိုင်ရွေးချယ်မှုကနေလာတာမဟုတ်ဘူးဆိုတာကိုကျမတို့ဟိုသိထားမယ်ပေါ့နော်အဲ့နေရာမှာကျမတို့နားလည်ရမှာကစိတ်ဓာတ်ရာနဲ့ဝေဒနာခံစားနေရတဲ့သူပေါ့နော်ဒီစိတ်ဓာတ်ရာကိုဝေဒနာကိုနောက်ဆုံးယောဂအဆင့် ठी ပေါ့နော်ဆိုခံစားနေရတဲ့သူတွေကသူကဒီအပြင်လောကထံရဲ့ဒဏ်တွေကိုသူတို့ဒီအတွင်းထဲမှာရှိတဲ့စိတ်ကြမ်းမာကြီးကြောင့်ဒီစိတ်ကြမ်းမာကြီးကနေဖြစ်ပေါ်လာတဲ့ဒီအတွင်းဒဏ်ပေါ့နော်ဒီဒဏ်တွေကိုပါတိုက်လန့်နေရတဲ့သူတွေပေါ့နော်ဆိုတော့ဒီသူတို့တွေဘာကြောင့်ဒီလိုဒဏ်ရာတွေဝေဒနာတွေခံစားချက်တွေကိုခံစားနေရတယ်ဆိုတော့ဒီအကြောင်းပြချက်တွေကတော့တကယ်တမ်းပြောရင်တော့အများကြီးရှိတယ်ပေါ့နော်ဟိုတချို့တော့တချို့တော့အကြောင်းပြချက်တွေကကြတော့ okay ငငယ်တွေကနေစပေါ်လာတာတွေရှိတယ်ဒါပေမဲ့တချို့ကြတော့လေကြီးလာတော့မှဒီကျမတို့ဘဝမှာကြုံတွေ့ရတဲ့အတွေ့အကြုံတွေစားတဲ့အခါနေကြုံပြီးတော့ပေါ့နော်ဒီအဖြစ်ပြက်တွေပြောင်းလဲအပြောင်းလဲပေါ့နော်ဘဝရဲ့အခွေတချို့ကွေးလို့ခေါ်တယ်အပြောင်းလဲအကြီးကြီးအကြောင်းဖြစ်သွားတာမျိုးတွေလည်းရှိတယ်ပေါ့နော်ဆိုတော့ဒီတော့ကျမတို့အကြောင်းပြကိုဟိုဒီခံစားနေရတဲ့သူကတိတိဖြစ်စေဒါမှမဟုတ်ဘေးကလူကတိတိဖြစ်စေဒါမှမတိတိဖြစ်စေပေါ့နော်ဆိုတော့လက်ဖြောက်လေးတစ်ချက်လေးဖက်ဆိုပြီးကျမတို့ကတီးလိုက်ရတယ်ပြတ်သွားတဲ့အရာကြီးတစ်ခုမှမဟုတ်ဘူးပေါ့နော်ဒီဒဏ်ရာတွေကောဝေဒနာတွေကောပေါ့နော်ဒါကြောင့်ကျမတို့ကဒီအချင်းချင်းကျင်နာတချဖို့လိုတယ်လို့မေတ္တာထားပြီးနှွေးထွေးမှုတွေပေးပြီးရောကျင်နာတချဖို့လည်းလိုတယ်ပေါ့နော်ဟုတ်ဒါကကျမတို့အရန်ကိုအရေးကြီးရပေါ့နော်အချင်းချင်းမေတ္တာထားပြီးရောနှွေးထွေးမှုတွေပေးမှပဲပေါ့နော်ကျမတို့ကဒီခံစားချက်တဲ့ဝေဒနာတွေကိုနားလည်ခံစားပေးနိုင်မှာပါအိုတေချောင်းကျန်စီမှုနဲ့ပတ်သက်ရင်ကျမတို့ပထမဆုံးအချက်ဖြစ်တဲ့ချက်ချင်းလိုက်ငယ်မဆိုင်မငယ်လှုပ်ဆောင်ခြင်းဆိုတဲ့အချက်ကတကယ်တမ်းပေါ့နော်ဒီစာတန်းတွေလည်းရှိတယ်ပေါ့နော်နိုင်ငံတကာမှာစာတန်းတွေလည်းရှိတယ်တကယ်တမ်းကျမတို့လိုက်လိုက်လာကြည့်ရတဲ့အချိန်မှာဒီမိနစ်ပိုင်း
နိုင်ရီပိုင်းအတွက်မှာဖြစ်ဖြစ်သွားရတယ်ပုံများရယ်ပေါ့နော်ဆိုတော့ဘာလို့အဲ့လိုမျိုးမှာဖြစ်လဲဆိုတဲ့အခါကျတော့ကျွန်တော်ကလူသားတွေဖြစ်တဲ့ကြောင့်ကျွန်တော်မှာအစဉ်အဆုံးတရားနဲ့နီးလန်းကြကြစဉ်းစားတတ်တဲ့အသိဉာဏ်ရှိတယ်ပေါ့နော်ဆိုတော့ဒီတည်တောင်းကျန်စီမှုကိုကျွန်တော်မလောက်ခင်ဒီမိနစ်ပိုင်းနိုင်ရီပိုင်းအတွင်းမှာတော့ပြက်ကွယ်လူနီးပါးပေါ့နော်လုံးဝဒီလူကဒီစင်ကြုံတရားနဲ့နီးလန်းကြကြစဉ်းစားဖို့အတွက်ကိုလုံးဝမရှိတော့တလောက်ကိုဖြစ်သွားရဲပေါ့နော်ဆိုတော့တကယ်မလုတ်ခင်မှာပေါ့နော်ဒီလုတ်ဖို့အတွက်တွေးတောတာကမိနစ်ပိုင်းဒါမှမဟုတ်နိုင်ပိုင်းခက်ကိုတို့ကတွေးတောစဉ်းစားပြီးလုတ်ကြရဲပေါ့နော်ဆိုတော့အဲ့တွေးတောစဉ်းစားပြီးလုတ်တဲ့နေရာကနေခါနေမှာတို့ကဒီလွယ်ကူမြန်စင်စီတဲ့နီးလန်းတွေကိုရှာဖွေတယ်ဆိုတော့ပြောချင်တဲ့သဘောကလွယ်အလွယ်တကူလက်လန်းမိနိုင်တဲ့နေရာတွေကိုရွေးချယ်တဲ့အခါမှာကျွန်တော်တို့တိုက်အမြင့်နေခုနလိုမျိုးဆိုတံတားတွေပေါ့နော်တံတားတွေကန်ဇက်တွေอ่ะဒီကျွန်တော်မြန်မာနိုင်ငံမှာဆိုကာစီတာတွေထားတာတွေရှိပေမဲ့နေနေတာမျိုးတွေမမြင်နေတာမျိုးတွေပေါ့နော်ဆိုတော့ပြောရရင်ဒီတေချောင်းချက်စီမှုတို့အလဲတကူလှုပ်လို့ရတဲ့နေရာလေးတွေဖြစ်နေတာတွေကဒီရွေးချယ်မှုအတွက်တို့တို့ပို့ပြီးအားတက်လာတယ်လို့ကျွန်မဘက်ကတော့သုံးတက်တယ်ပေါ့နော်ဆိုတော့ဒီလိုမျိုးတေချောင်းချက်စီမှုမှာကျွန်တော်ခုနပြောသလိုဟို public မှာပဲလုံလို့ဒီဒီလူမမြင်ရတဲ့နောက်ွယ်မှာဖြစ်နေတဲ့ပြဿနာတွေပါမယ်ဖြစ်ဖြစ်ပေါ့เนาะဆိုတော့အလွယ်တကူလှမ်းမြန်မြန်လှုပ်ဆောင်လို့ရတဲ့လမ်းကိုလူတွေကရွေးချယ်ချတာပေါ့เนาะဆိုတော့ဒါကြောင့်ဒီလူမျိုးတွေဖြစ်လာတယ်ဆိုတာတော့ကျွန်တော်ဘက်ကသုံးတက်တယ်ဆိုတော့နိုင်ငံသားမှဆိုရင်တရားတွေကိုနောက်ပိုင်းအမြင့်ကြီးကလာတယ်အကာစီအတားစီတွေညံ့လာညံ့လိုက်တဲ့ဟာမျိုးတွေရှိလာတယ်ပေါ့เนาะဆိုတော့ဒါကဒီအလွယ်တကူလုံးလုံးမရအောင်သူတို့ကာစီလိုက်တယ်ဆိုတဲ့သဘောပါပေါ့နော်ဆိုတော့ဒီနေရာမှာနောက်တစ်ခုအနေနဲ့ကျွန်တော်ပြောချင်တာကကျွန်တော်လူမြင်ကွင်းမှာတည်ထောင်ကြံစီတယ်ဆိုတာကကျွန်တော်တို့ဒီလှုပ်ဆောင်နေသူတွေကလူတွေဆီကနေအတိမတ်ပြုခံချင်လို့လူတိကြော်ကြားချင်လို့လုပ်တယ်ဆိုတာလုံးဝမဟုတ်ဘူးဆိုတာကိုဒီနားလည်လက်ခံပြီးပို့တော့လူရယ်ပေါ့နော်ဆိုတော့ဟိုဒီဟာလေးကိုတော့ဟိုပြစ်ထားဖို့လူရယ်ပေါ့နော်ဒီလိုမျိုးပြစ်ချက်မပေးဖို့မှတ်ချက်တွေမပေးချဖို့လူရယ်ပေါ့နော်ဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့ကဒီဟိုလက်ကူမြင်းများဆက်ဆံချက်ချင်းလက်ငင်လှုပ်ဆောင်လို့ရတဲ့နေရာကနေပြီးအလွယ်တူလက်လန်းမိနိုင်တဲ့နေရာကိုကျွန်တော်ခုနကကျွန်တော်ပြောလိုက်တော့ဒုတိယချက်ကိုပြီးသွားတယ်ဆိုတော့ချက်ချင်းလက်ငင်လှုပ်ဆောင်ချင်တဲ့အချိန်မှာအလွယ်တကူလှုပ်ဖို့ဖြစ်လာတယ်ဒါပေမဲ့ကျွန်တော်ကလူသားဖြစ်တဲ့အတွက်ကြောင့်ဒီတတိယချက်ဖြစ်တဲ့နောက်ဆုံးချိန်အထိအကူအညီတောင်းခံခြင်းဆိုတဲ့အခါကပါလာတယ်ဘာလို့ကျွန်တော်ကလူသားဖြစ်နေတဲ့အခါကျကျွန်တော်တို့ပါပဲလှုပ်တော့မယ်ပဲဖြစ်ဖြစ်ကွာကျွန်တော်တို့ဥမာငငယ်တော့ဆိုရင်ကျွန်တော်တို့ဆာလှုပ်တော့မယ်ဆိုရင်မိဘစီကနေပြီးတော့ကျွန်တော်ကဟိုချီကျွေးရဲစကားလေးကြားချက်တယ်ပေါ့နော်ဆိုတော့အဲ့လိုသဘောပဲပေါ့နော်ဆိုတော့စာပို့လို့အောင်မိဘဆီအချီကျွေးရဲစကားကြားချက်လို့ကျမတို့ကနောက်ဆုံးချိန်ထိအကူအညီတောင်းခံချက်ဆိုတက်တက်ချက်ကလည်းအဲ့ဒါနေသွားညီတယောက်ကနေပြီးတော့သူ့ကိုလာတားတာမျိုးတယောက်ကနေပြီးတော့သူ့ကိုနှွေးထွေးမှုပြတာမျိုးတယောက်ကနေပြီးတော့သူ့သူ့ကိုလာပြီးအကျဉ်းနာဂိူးနာပြလိုက်တာမျိုးကအပြောင်းလဲအများကြီးဖြစ်သွားစေနိုင်တယ်ပေါ့နော်ဆိုတော့ဟိုပေါ့နော်အဲ့ကနေပြီးတော့ကျမတို့ကအဲ့ဒါကိုကြည့်ရကျမတို့ကဘာမှမမြင်အောင်ဆိုကျမတို့အာနာလူသားတွေဆိုတာမမေးဖို့လိုရယ်ပေါ့နော်ဆိုတော့နှွေးထွေးမှုမြစ်တာဂိူးနာဆိုတာတွေကကိုယ့်အတွက်ပဲမဟုတ်ဘူးပေါ့နော်ကိုကဘရမှာမဟုတ်ဘူးပြီးတော့ကိုကလည်းသူများကိုပြလိုက်တဲ့အချိန်မှာလည်းဟိုဘာမှမဟုတ်တဲ့တိတ်တိတ်လေးဖြစ်နေနိုင်တယ်ပေါ့နော်အဲ့တိတ်တိတ်လေးကတစ်ဖက်သူကိုစီရောက်သွားတဲ့အချိန်မှာတစ်ဖက်သူကအဲ့ရအရန်လိုအနေနဲ့အချိန်ဖြစ်အရန်ကြီးမားတိုင်အောင်မှုဖြစ်တယ်ပေါ့နော်ဆိုတော့ဟိုဥမာအနေနဲ့ကျတော့ဒဲ့ပြောရရင်တေချောင်းချစီကိုကြံစီနေကောင်မလေးတယောက်ကဒါမှမဟုတ်ကောင်လေးတယောက်ကတရားဆက်နာမထိုင်ပြောင့နေအဲ့ချိန်မှာအန်တီတယောက်ကဦးလေးတယောက်ဖြစ်ဖြစ်ဟဲ့ဒါဒါမို့သမီးအစဉ်ပြေးလားဆိုပြီးပြုံးမှုရောနှုတ်ဆက်လိုက်တဲ့အချိန်မှာသူ့ကိုနွေးထွေးထွေးစကားပြောလိုက်တဲ့အခါကဒါသူ့အတွက်အပြောင်းလဲအများကြီးဖြစ်သွားနိုင်တယ်ပေါ့နော်ဒါကကျွန်တော်ခုနပြောတဲ့နောက်ဆုံးအချိန်အထိအကူအညီတောင်းခံချက်စာအဲ့သဘောပါပဲပေါ့နော်လူတယောက်ကချက်ချင်းငါ့ဘဝနဲ့ခုံချဖို့ဆိုတာဘလို့မှမလွယ်ကူပါဘူးပေါ့နော်ဘလို့မှမလွယ်ကူနေတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဒီပြင်ဆင်ခြင်းဆိုတာလိုတယ်ပေါ့နော်လူတယောက်ဘယ်သူပဲဖြစ်ဖြစ်ပေါ့နော်အသက်ကြီးတွေဖြစ်စဉ်ငယ်တွေဖြစ်စဉ်ကျွန်တော်တို့အားလုံးကတင်ချင်းတရားနဲ့ရင်ဆိုင်ဖို့တုံ့ဆိုင်ကြရတယ်ပေါ့နော်ဒီတုံ့ဆိုင်မှုနေရာမှာကျွန်တော်တို့နောက်ဆုံးချိန်ဒီရွေးချယ်မှုဆိုတာတွေဖြစ်လာတယ်ပေါ့နော်အဲ့နောက်ဆုံးချိန်ဒီရွေးချယ်မှုဖြစ်လာပြီးအခါမှာဘာဆက်လာလဲဆိုရင်ဟိုခုနနောက်ဆုံးတစ်ချက်ဖြစ်တဲ့ပထမဆုံးတုတ်ပြန်မှုဆိုတာဖြစ်လာတယ်ပေါ့နော်ဆိုတော့ဟိုကျွန်တော်တို့ကြောခုနလည်း mention လုပ်သွားတယ်ပြောသွားတယ်ပေါ့နော်ဒီစိတ်ထင်ရတဲ့ဝေဒနာတွေကရွေးချယ်ထားတာလုံးဝမဟုတ်တဲ့အတွက်ကြောင့်ဟိုကိုစီကိုပေါ့နော်ကိုပတ်ဝန်းစီကတရားရောက်ကနေပြီးတော့ကျမတို့အကူအညီတောက်ခံလာတဲ့အခါအရင်ဖွင့်လာတဲ့အခါမှာကျမတို့ new team မှုကြီးပြတ်သားဖို့အရင်လိုအပ်ပါတယ်ဆိုတော့ဟိုပြတ်သားတဲ့နေရာမှာလည်းဒီတက်နိုင်သမျှပြောတဲ့စကားလေးမှာလည်းအပြုတ်သဘောဆောင်တဲ့အတုံးနှုံးလေးတွေသုံးပေးဖို့လိုတယ်ပေါ့နော်ဟိုကျမတို့ဒီလူငယ်ချင်းချင်းရင်ဖွင့်
တကယ်ချင်းချင်းကိုရင်လာဖွင့်အောင်မှာပေါ့နော်ဟိုကွမ်းနေပြန်ပြီးတော့တုတ်ပြန်လိုက်တယ်တုတ်ပြန်မှာအရေးကြီးချက်ပေါ့ဥမာဆိုရင်ဟိုခဲ့နေအောင်အောင်နေအောင်မရှိဘူးလားနေအဲ့လောက်စဉ်းစားတော့လားအဲ့နေယူနေရလားနေအဲ့လိုလုံးဆရာအကြောင်းမရှိဘူးလေဒီလောက်လေးတော့နေမလုံးနိုင်ဘူးလားနေတောင်းခံနိုင်ဘူးလားနေဒီလောက်တော့သူရဲဘိုးချောင်ရလားငါတော်နဲ့တဲ့အခြေအနေဆိုတာပဲနေကဘာဖြစ်နေရလဲဆိုရဲဒီစကားတွေอ่ะပေါ့နော်တကယ်တမ်းကျတော့ကျွန်တော်တို့ဒီစိတ်ဓာတ်ရဝေဒနာတွေကိုပို့ပြီးတော့နာကျင်အောင်ပို့ပြီးတော့ဟိုနောက်ဆုံးခုနပြောတဲ့တေချောင်းကျန်စီမျိုးပို့ပြီးတွန်းအားပေးရရောက်စေတတ်တယ်ပေါ့နော်ခါကျရင်လူတစ်ယောက်ကအော်ငါတော်ပြီငါဆက်တမ်းရှင်ကျွန်တော်လို့ဟာငါတော်ပြီငါလည်းချော့လိုက်တော့ငါတော်ပြီငါဘွားယူငါရက်တက်ပြစ်ချင်လိုက်တယ်ဆိုတဲ့အချိန်မှာခုနကပြောသွားတဲ့စကလုံးကြီးကပို့ပြီးတော့ဆိုသွားစီတယ်ပေါ့နော်ကိုကတော့ဒီတိုင်းပဲပြောလိုက်ပြန်တယ်တစ်ဖက်သူကပို့ဆိုသွားစီနိုင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့အနေနဲ့တက်နိုင်တဲ့များဒီမေတ္တာတရားနဲ့ဇနတရားကိုပြသပေးဖို့အရန်လို့အပ်ပါတယ်ကိုချင်းစာတရားကိုမှကျွန်တော်တို့ကຫນွေထွေးမှုပါတဲ့ကိုချင်းစာတရားနဲ့ပြသပေးဖို့အရန်ကိုလို့အပ်ပါတယ်ဟုတ်ကဲ့ပါပေါက်ကက်အတန်လွင့်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိမနက်9နာရီတိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook Page ကနေအပြင်အန်က Spotify နဲ့ Google Podcast တို့တွေကနေတဆင့်လဲနားဆင်နိုင်ပါတယ်ရှင်။